Yada ko sima konya suta sate put. Kuri kuri kuya sisang ja. Reha vaisa jenma katam katam ya kuya nara. Kuta ya kaya kuti kainja sanje riya konya suta me. Daya suma konya jade yoki nya hasre. ဒီနေ့ရဲ့စံတန်မှာဒီနေ့ရဲ့စံတန်မိဂံဆိုတာကိုရည်ယူနိုင်ဖို့ပါသီလသမာဓိပညာဆိုတဲ့ဒီသုံးမျိုးကဒီရဲ့ဒီမှာဆိုရဖို့ပါသီလနေတယ်ဒါတို့လိုသီလတရားတွေကိုခံယူဆောင်သင်ပြီးတော့သင်ကျေတဲ့သီလကိုရည်စံတန်ရှိနေပါမှာ သမတိပညာကိုပြည့်စုံအောင်ဖြစ်တဲ့နိုင်ဖို့ဒီကိစ္စပြောခဲ့တဲ့သူတာရဲ့သူတာလေးမှာဆွဲအောင်ဆွဲနိုင်တဲ့အခါသူရဲ့သူတာကအသက်ရှိတဲ့နေရာမှာနေဖို့ရှိတာပါသူရဲ့သူတာကသူချင်းသူထုတ်တဲ့နေရဲ့ရှိတဲ့မှုအပိုင်းလေးမှာ တို့ရာတို့နာတိုက်တာသူတာစီတာဒါလေးကိုသိတာသူတာကဒီကိုသိတာသူတာကအဲဒါလေးကိုသိတာလို့သူတာနဲ့သူတာမှာတွဲအောင်လို့သဘောရှင်းဖို့ရုပ်ပြထားတော့ရုပ်ပြနေတဲ့သဘောပေါက်တယ်အဲဒီလိုသဘောပေါက်တဲ့ရုပ်ပြမှာဒီလိုရဲ့စိတ်မှာဘယ်အာရုံနဲ့ပင်ဆိုင်လာဆိုင်လာ တော်တော်ချင်းချင်းလေးပြီးတော့ဒီတဲ့သမားကြီးအောက်မှာရုပ်နာကိုရုပ်နာကအပေါ်ပေါ်တိုင်းပေါ်တိုင်းသိနေဖို့အတွက်အာလုံးအားဖြင့်အကြာအာလုံးလေးပေါ်တယ်အနတ်အာလုံးလေးပေါ်တယ်အတိတ်အာလုံးလေးပြတယ်ဒီတော့အာလုံးလေးကလည်းပေါ်နေတာပဲဒါဒီပေါ်လာတဲ့အာလုံးလေးတွေဟာတစ်ခုမဟုတ်တစ်ခုမဟုတ်အကြောင်းရှိတိုင်းရှိတဲ့ပေါ်နေတော့ ပေါ်လာတဲ့တရားလေးဒီအပေါ်မှာသတိထားပြီးသိတတ်ဖို့အတွက်မိမိရဲ့ခေါင်းလေးအာယုံကအတန်လေးတစ်ခုပေါ်လာတဲ့အချိန်အကြံအာယုံရတာပဲဒီအာယုံပေါ်မှာသိဝေးသွားရင်ဒီရောက်ဖြစ်ပြီးကိုယ်စိတ်မှာဖြစ်ပေါ်လာတဲ့အကျိုးကံကိုအာယုံကကျုံ့လွှတ်သွားပြီးသိဝေးသွားပြီး ชั่วมาไม่ทวาดีถ้าดีเป็นอวิชชาทุกข์ทุกข์ก็ได้ด้วยเอาละไอ้อัตตมคันนี้ล่ะสมาธิสู่ในเตยาโกรธมาอย่าเอาหมดอโจจะในนี้ล่ะอายุตะคู่ขึ้นพอแล้วเนี่ยที่อายุนี้ก็ตรงนี้ได้ตรงนี้ได้มาอตันนี้ตรงนี้ได้มาอตันนี้ปล่อยได้อยู่เตยาเลยโดยสะโลชื่อไล่ได้อธิบดีเลย ဒီနေ့ရဲ့ဖြစ်ပေါ်လာတဲ့အာရုံကကိုယ်စိတ်ကိုကျုံ့လို့ထောက်ထားအောင်ပြုလုပ်နိုင်ရင်ရှိပါဘူး။ဒီစိတ်မှာသမာဓိပြီးပြီးတော့တဲ့ပေါ်လာတဲ့တရားလေးကိုရုပ်ကိုယုံမှသိလိုက်ခြင်း။အတွေးကိုအပြင်းမှသိလိုက်ခြင်း။သူဝင်မှုကိုသူဝင်မှကြံသိလိုက်နိုင်ရင်အဲ့ဒီပုဂ္ဂိုလ်ရဲ့စိတ်ရဲ့တည်တည်မှုကိုသင်ရပါလေ။အဲ့ဒီတည်တည်လာတဲ့ပုဂ္ဂိုလ်ရဲ့သမာဓိဟာပေါ်လာတဲ
အားသာပြည်လာတဲ့အတွက်ဒီဒီရဲ့သမာဓိဟာအတုဉဏ်အတွက်ကိုအားပြည့်အောင်ဆက်လာပြီးဖြစ်သက်ပြီးတာဖြစ်တဲ့အတွက်ခေါ်လာတဲ့အာရုံလေးစီပုံနေနေပါလေတကယ်ရှိလိုက်တကယ်မရှိလိုက်လည်းသိရပါလေအဲ့လိုဖြစ်နေပြနေတဲ့တရားလေးကိုဆက်ပြီးတော့အိခံထုလိုက်နိုင်ရင်သင်္ကပါသွားပြီသာဒီကံကုတ္တံတံမှာဒီတစ်ချက်ကိုသိပြီးဒီချက်ကိုဖြစ်ပြစိတ်နိုင်ရင်ဒီမှာသမားကြီးပညာဆိုတဲ့တရားသုံးမျိုးဟာတဲ့ပေါင်းစွာသိမှာ။အော်ရေသာမဏေတို့ရဲ့ကြုံခဲ့မှာဘယ်ရောက်ရင်ဟောတတ်ခဲ့တဲ့တရားဒီအပေါ်မှာအပြည့်ထုတ်ရတော့ဒီသုံးမျိုးတွေအဲ့ဒီသုံးမျိုးမှာနေတဲ့အခုသင်ရတဲ့ဒီတန်လေးခံယူပြီးတော့ဆောက်ကြည့်ကသမားကြီးပညာကြီးသိပြီးတော့ရှုတဲ့တရားပေါ်မှာဒီအပြည့်ရှိနိုင်လို့ကအနိကသမားကြီးဆိုတာကခဏခဏနဲ့ဖြစ်ပေါ်နေတဲ့အဖြစ်ကအာရုံကြီးတွေပေါ်ရင်ပေါ်ရင်အတိတ်အဖြစ်တွေအစတုတဲ့အစတုတဲ့ကိုတဲ့မလွတ်အောင်ကြိုးစားပြီးသိနေတဲ့ဒီသမားကြီးဟာအနိကသမားကြီးပဲနော်။တဏှာနဲ့မှအာရုံဆိုင်ပြီးတော့သိနေတဲ့အရင်ကမဟုတ်ပါဘူး။
အဲအာယုန်ကြီးနဲ့ပြန်လာပြန်လာသဘောကြီးကိုမြင်တော့သူကဟောစုရနဲ့စုရလေးတွေငါတို့ကိုတဲ့သဘောကြီးအောင်ပြောသွားပြီစုရစုရဆိုတာလေးကိုသူတို့စုတဲ့စုတော့နေတာလေစုရစုရဆိုတာဒီလေးကြီးကိုစုတာမှမဟုတ်ဘူးသူသာအေရန်လေးတာလေးတွေရဲ့သဘောကြီးကိုကြည့်တာပါလားအဲ့ဒီအတိုင်းလေးနဲ့အာယုန်ကြီးတွေကကြည့်ပြီးလို့ရှင်းလာတယ်ပေါ်မှာပဲနင်းရလာတယ်ပေါ်မှာပဲသိမိလာတယ်ပေါ်မှာပဲသက်သာတယ်ပေါ်မှာရလာတယ်ပေါ်မှာစုရလည်းပေါ်မှာတုံလာလည်းပေါ်မှာဒီကိစ္စနဲ့ပတ်သက်ပြီးတော့ဘုရားမှာပေါ်တဲ့တရားလေးတွေပေါ်မှာသုံးဆိုတဲ့အခြေအနေမှာဖြစ်ရင်သဘောတရားလေးပေါ်မှာဖြစ်တဲ့ဒီတိုင်းမှာအဲဒီတရားလေးကိုသိနေတဲ့အတိတ်လေးတွေဖြင့်ဒီရဲ့စံတန်ကသမာဓိရှိတဲ့စိတ်ကအထုတန်တရားပေါ်မှာပေါ်တိုင်းပေါ်တိုင်းအာလုံးဘလောက်ပဲစာသူစာသူကိုယ့်ရဲ့စိတ်စိတ်လေးကတဲ့ပြဋိဌာန်ပြီးကြည့်တဲ့နိုင်တဲ့သမာဓိရဲ့အခြေခံမှုမှာပင်ညာဆိုတဲ့တရားလေးနဲ့ပြင်းတော့တဲ့ပေါ်လာတဲ့တရားလေးဟာကိုယ်ရှိကိုယ်ပြောတာသိရတယ်။ဘုဘောကိုယ်ပြောတာကိုပေါ်တဲ့နေရာမှာလည်းသိရတယ်။အဲ့လိုသိလာသိလာရင်ကိုရှိနေတဲ့ဖြစ်ပျက်ပြီးလမ်းမှာဖြစ်လို့သမာဓိပညာပေါ်မှာပညာအတော့ပါရင်သမာဓိကပါရင်တယ်။သမာဓိအတော့တွေနဲ့ပညာကပါရင်မှပါလာဆက်ပြီးလဲနားလေပါလေ။ပညာဆိုတာကဖြစ်ပျက်ကိုမြင်တယ်ဆိုတာသမာဓိရှိလို့မြင်တာပါ။အဲ့တော့ဖြစ်ပျက်ကိုမြင်တဲ့ဖြစ်ပျက်ကိုရှိတဲ့ပုဂ္ဂိုလ်ဒီသမာဓိပါရင်တယ်။သမာဓိရှိရင်းနဲ့ပညာပါလားဆိုရင်ပညာပါလို့ကဆွဲရည်ကိုသိရင်သိရမယ်ရှိသေးတယ်လေဖြစ်တဲ့ကောင်ကြီးကပညာပါလေးပါတော့ဒါလေးကိုလည်းအွဲအောင်ဆက်ထားနားလည်ပြီးတော့ပေါ်တဲ့တရားလေးတွေပေါ်မှာဟောငါတို့ဒီဒီအတိတ်ကတရားတွေအာယုံတော့ကဉာဏ်ဉာဏ်သူ့ဆံရဆံရအကြောင်းလေးတွေနဲ့တက်တန်ကြီးွားတဲ့တရားလေးတွေပဲအောက်ပြပြမိမိရဲ့စိတ်မှာမမြင်တော့အောင်ဆက်ချက်ပါကိုယ့်ရဲ့စိတ်မှာလည်းတုံ့မှုရှိအောင်ဆက်ချက်ပါသာမန်လေးတရားစင်ကိုယ်တော်မြတ်ကြီးကစိတ်ကိုတဲ့ခန္ဓာနံသတ္တလံစိတ်တံဒုက္ခတုံ့ပြွားလေညာကုသိုလ်ဘလောတိမေတ္တာဝိသုတ္တကာရောဝစေတနာလို့ဆရာရှင်ကဟောဆရာပါတယ်ခန္ဓာနံအာယုလေးစိတ်တစ်ဖြင့်တုံ့လုံးချင်းဖြစ်တော်မိမိတို့မှာအာယုဆိုတဲ့စိတ်နာတဲ့ဒီအာယုလေးတွေဟာဉာဏ်လုံးလေးငါးလေးနှာခေါင်းလေးခရာလေးကိုယ်လေးစိတ်တွေအဲဒီမှာတကယ်ကိုအဲ့ဆန်ရပါလေ။အဲ့ဒီအာရုံတွေတက်ပြီဆိုရင်မိမိစိတ်ကဘယ်လိုသဘောရှိနေနေလဲ။တုံ့လွတ်တဲ့သဘောရှိတယ်။ဒါပေမဲ့ဒါကိုဒီတရားကိုမသိလို့ဘာလို့လဲတရားကိုသိနိုင်တဲ့သမာဓိစိတ်မှာမသိတဲ့အတွက်ကြောင့်မလို့ပြောလို့ရတယ်။သတ္တနာတွေရဲ့ပေါ်တော်ကြီးဖြတ်တာတော့လေ။မိမိတို့ရဲ့အစ္စကနာပုံကြီးကပေါ်လာတဲ့တုံ့လွတ်မှုကိုမသိနိုင်တဲ့အခါမှာတွေ့ရတတ်တဲ့ကနာသိနာတယ်လေ။အဲ့ဒီကနေအဲ့ဒီဖြစ်ကြမှာလို့ကိုယ့်ရဲ့စိတ်ကြီးစစ်တဲ့အင်းကိုရှင်နဲ့တက်နေတယ်ဆိုရဲတဲ့ပေါ်လို့ဒီမှုကိုရခံရရင်ဒါဒီနေနဲ့စိတ်သမာဓိပေါ်မှာရှိပြီးမှတားနေပြီးတော့ဒီနေနဲ့ဆွမ်းအပ်ကြတယ်မလတ်ရင်နဲ့ဖြစ်ကြမှာလို့သမာဓိရှင်ကအင်းဝင်ရတယ်သမာဓိမတည်တော့တဲ့ရုပ်ဘောဓာတ်ကိုမှမသိစိတ်ဘောဓာတ်ကိုစိတ်မှမသိဝေဒနာဘောဓာတ်ကိုဝေဒနာမှမသိအာလုံးစိတ်တိုင်းစိတ်တိုင်းမှာတုံ့လုံသွားတယ်လက်ရဟောတော်ကြီးသွားတယ်ဒီမှာဆိုရဲဒီလိုသာသုတ္တဘုံကြီးဟာပုဂ္ဂိုလ်ဖြစ်တာကိုဘာလို့ရှင်းနိုင်လို့လဲတဲ့ဒီလိုရဲ့အိမ်မှာသမာဓိစိတ်ကရှိရမယ်လို့ခင်ဗျားကဟောပြထားတယ်။ရှင်းရတယ်အိက္ခဒုက္ခလက်လာဆိုရဲမြင်နိုင်တဲ့ဒီပဒါပညာရှိရမယ်။ဒါလေးတွေကိုဟောပြထားတော့လက်တွေ့ဖြစ်တဲ့ပြုံးနေတာလာတဲ့တရားတွေကိုအချိန်ဆက်ပြီးတော့ဉာဏ်အောင်ဖြစ်ဖို့အတွက်ကိုခန္ဓာမှာပြန်ဆုရတာပါ။ပေါ်လာတဲ့တရားလေးတွေကိုတဲ့သဘောသိဖို့အတွက်ရှင်းရမယ်ရှင်းရမယ်ကိုယ်ရဲ့ခန္ဓာဒါဒီပေါ်မှာသဘောတည်တဲ့ပုဂ္ဂိုလ်ကြီးပေါ်တဲ့အာရုံလေးတွေကတော့အော်မျိုးလုံးနဲ့တိုက်ခိုက်တဲ့အာရုံလေးရှိတယ်။နားနဲ့တိုက်ခိုက်တဲ့အာရုံလေးရှိတယ်။သဘောမူလေရာကိုသိနေတဲ့တိုက်ခိုက်တဲ့အာရုံလေးတွေကသူ့အသေးသေးသူ့ဆိုင်ရာဆိုင်ရာမှာရှိတာဖြစ်တယ်။ဘယ်အာရုံလေးပေါ်ပေါ်တဲ့စုံလို့ဖို့ရတဲ့ဖြစ်ရအောင်။ဆဲအော်လို့ရတဲ့သဘောမျိုးလေးဖြစ်ရအောင်။ဒီမှာဆောက်ချက်ဝင်တဲ့တာဝန်ရှိတယ်ဆိုတော့ဒါနဲ့ဆောက်ချက်ဝင်တဲ့ဒီသမာဓိရဲ့ဆောက်ချက်ပါဝိရဏဆက်ဆက်ပါပြညာနဲ့ဆက်ဆက်ပါအဲ့လိုဆက်ဆက်တဲ့ရင်ယောဂီရဲ့စံတန်မှာဆက်လာဆုံးဆက်လာဆုံးရဲ့အတုဆုံးကြီးကတတိယရှင်နဲ့ရှင်းလာနေတယ်ဒီတုံကြီးကိုရှင်းဖို့ဆိုတာတကယ်တော့မလွယ်ဘူးနော်သို့တော်လေးလေးဆက်လာမှာရှိတဲ့တရားလေးတွေအာရုံမျိုးနောက်ကိုတိုက်ပြီးတော့မပါဘူးမိတော့သူကြီးမောင်းနေလို့ပေါ်လာတဲ့တရားလေးကသက်သက်ပေါ်နေတဲ့တရားလို့သိရင်လည်းဒီလိုကြီးကပါပါသိလိုက်ဆိုရင်ဟောဒါဒီနန္ဒီကတို့သိလိုက်ရုံနဲ့ဒုက္ခပေါ်မှာဒီပေါ်တိုင်းပေါ်တိုင်းနံပေါ်တိုင်းနံပေါ်တိုင်းသိရင်တစ်ချက်ပေါ့တစ်ချက်သိတဲ့အဖြစ်ဒီသမာဓိဖြစ်တယ်။အဲဒီပေါ်မှာသိလိုက်လို့ဉာဏ်ကြီးကသိရင်သိလိုက်တယ်မသိတာဖြစ်ဖြစ်ကြပေါ်လာတဲ့ဝိညာဉ်ရဲ့ဖြစ်ဖြစ်ပဲစိတ်ဉာဏ်ရဲ့ဖြစ်ဖြစ်ပဲသံသဘောဝိညာဉ်ရဲ့ဖြစ်ဖြစ်ပဲအဲဒီဖြစ်ချက်ကိုဉာဏ်ကြီးဆိုရင်တော့ဉာဏ်ဆက်ခန်းဟာအားကောင်းသွားပြီ။ဒ
ောတိတော်ရှင်များရဲ့ဆက်လမ်းတွေကိုစမ်းသပ်ပြီးဒီတဲ့နည်းပြီးတော့လူရည်ရည်တာကိုကောက်ပါတဲ့လမ်းကိုဆက်ပေါ်လာပြီးဒါလေးကိုဦးနိုင်တို့အတွက်ဆန္ဒမှာရှိကြရတာပါဆန္ဒမှာပေါ်လာတာရဲ့ပုဂ္ဂိုလ်တော်အရှင်ဘုရားရုပ်ရည်နန္ဒာလေးရှိပါလေဒီလိုရှင်ပါလေပုံစံကနေတွေ့ရတာမဟုတ်အမှုတော်နဲ့တွေ့ရတာမဟုတ်သဘောတရားလေးပဲဖြစ်တဲ့အတွက်ယူပြပိုင်းချထုတ်ပြရှိကြလို့ရတဲ့အများသဘောတရားလည်းအရှိမကအောင်ဖြစ်နေတဲ့အဖြစ်ဒီအပေါ်မှာအမြင်တန်းပြီးတော့ဘယ်အာယုံပဲပေါ်လာပေါ်လာအကြာအာယုံပေါ်လေတဲ့ကြားတဲ့သဘောလေးပါတဲ့မိမိတို့ရဲ့သံဃာမှာဘောဓနရယာမေရပြီတဲ့အာယုံလေးကဖြစ်ကြရပြီအတန်းကဒုတိယကြားပြီတဲ့ကနရယာဒီလိုကျင်းတာပေါ်မှာဆက်တဲ့အာယုံလေးကိုဖြစ်လိုက်ရင်ဒုက္ခေဆိုင်ရင်တို့ဖြစ်ရင်နတ်ဆင်းကားလို့လည်းမဖြစ်ရင်သမာဓိဖြစ်တယ်ဒီတရားကိုဖြစ်လိုက်လို့ဖြစ်တဲ့ဘုံနဲ့နရယာကိုဖြစ်လိုက်လို့ဖြစ်တဲ့ဘုံနဲ့ကိုယ်ရဲ့စိတ်မှာသလုံးပကံကိုကျင်းပြီးတော့သနာဆိုတဲ့အမြင့်ကြီးတွေလိမ့်တာတွေမရှိတဲ့သင်ကျဲတဲ့အသိတွေဟာဖြစ်တဲ့ကိုမြင်နိုင်တဲ့ဉာဏ်ဉာဏ်နဲ့တူဖြစ်တယ်လို့ပြောရတယ်။ဒါမျိုးတွေနဲ့ညက်သီလသမားကြီးပညာဆိုတဲ့သာသနာအဖြစ်တွေကိုကိုယ့်ရဲ့စံတန်မှာရှိအောင်လို့ညံ့တိုက်ရဲ့ကိုယ်ကသနာပါလေ။အန္တရာသင်ညာခြင်းနဲ့ပေါ်ရဲ့ခန္ဓာလေးမှာအနတ်လေးပါလေ။ဒါမှလည်းဘောအနတ်ဆိုတာသိကြရပါလား။ဒီအနာလေးကိုသိတဲ့အသိတွေကနန္ဒရာပါလားသိတာလေးသိတာလေးဒါကုန်းလာလို့သိရင်အနာလေးကသိတာလို့သိလို့သိရင်ရုပ်နာပေါ်မှာအသိသိနေတဲ့သမာဓိကအေးပါလေဒီလိုတရားလေးကိုသိတော့လေတဲ့အနာလေးကသမာဓိကနဲ့ဆက်လိုက်ကြလားအသိလေးကလည်းသိသိလေးဆက်လိုက်ကြလားဆိုတော့သတိကသမာဓိလေးတွေရဲ့ကြောင်းဝင်နေတဲ့အမှုညာအာလိုလေးတွေရဲ့သတိပြည့်နေတဲ့အမှုညာဒါကုန်းလည်းသိသွားရင်ကိုယ့်ရဲ့အနာမှာသမာဓိရှင်ရဲ့အေးပါလေအဲ့လိုအသိလေးတွေသိဖို့အတွက်ခဏချင်းလောက်လာရက်လေးကြည့်ခဲ့ပါပြီ။ကိုယ်ခန္ဓာကိုယ်ရဲ့တရားတွေပေါ်မှာအလုံးမပြေတဲ့အဲ့ဒီထားပြီးတော့အကြအာလုံးကပဲစိုက်ရင်းမလား။အနာအာလုံးကပဲစိုက်ရင်းမလား။စိုက်တဲ့အခါကျရင်အာလုံးတွေစိုက်လို့တော်တော်ချင်းတူအောင်ပူဆိုင်ရမယ်။အာလုံးတွေစိုက်လို့လည်းတဲ့ဒီပေါ်မှာလုံလုံးနဲ့အသိကြံအမှုကြီးတွေကိုအကြောင်းဆုံးခံပေးနေတဲ့စိတ်ချင်းနဲ့ပူဆိုင်ဖို့ကသမာဓိစိတ်နဲ့ကိုယ့်ရဲ့စံတန်းရှိရည်သိဖို့ပါပဲ။အဲ့ဒီကတော့အလုံးကြီးကြီးရဲ့ဆက်ဆံမှုတော့ဟောရတဲ့အဲ့ဒါကတိကသမားကြီးနဲ့ဖြစ်တဲ့ပုံနဲ့အင်းနာတိပရမတ်ကမျိုးအနေပါလားဒါလေးတွေကိုမြင်ဖို့အတွက်ပေါ်တဲ့အလုံးကြီးကြီးပြတိုင်းပြတိုင်းမှာရုပ်ရှင်တိုင်းကိုလွတ်ဖို့ဒီကိုလေနာကျင်တိုင်းကိုလွတ်ဖို့ဒီကိုလေဒီလိုအင်းနာဟာလည်းအတိအကျအောက်မှာတကယ်တမ်းတွေ့ရမှာကဖြစ်တာလေဖြစ်တာပါလားလို့သဘောရှင်းပြီးတော့ဒီအောင်ကြိုးစားမှရှင်းအောင်ကြည့်ပါဒီလိုမဟုတ်တော့ဘာယံသမားကြီးနဲ့အင်းနဲ့တွေ့ဒီလိုဒီပြီးတော့သုဒ္ဓရဲ့မိဂလက်တိဟာကောက်သွားတယ်လည်းမဖြစ်ရဲ့မှာဖြစ်လို့သာရေတပါးသိညာသိခြင်းနဲ့ကိုသုဒ္ဓရဲ့ဆရာပေါ်မှာအတိအကျအမြင်နဲ့ရအောင်ကိုယ့်ရဲ့အာယုံကြီးကအကြအာယုံအနတ်အာယုံကြီးကိုထုတ်ခြင်းနဲ့အာယုံကကကိုယ့်ရဲ့တရားရဲ့အာယုံတတိယမှာစက္ကနေပေါ်လာရင်ဒီကြီးလေးကိုမသိနိုင်ဘူးဒီအာယုံကကိုဖြာသွားရင်ဟောအာယုန်ဒီတိုက်လို့သုံးလို့ရတယ်ဒီဒီရဲ့အတန်းကသနာစပီးခြင်းကိုရတယ်နဲ့သင်ရရတယ်ဒီတော့ဘောလုံးကြီးတဲ့ဘောလေးနဲ့ကဟောလိုက်တဲ့အတန်းမှာပြီးသွားတယ်ဒီဒီသင်ရအမှတ်တရစစ်ဖို့ရအောင်လိုက်တာသင်ရတဲ့ဟောလိုက်တာလို့သင်ရတဲ့အသိလေးကိုပြန်ကျင်းပြီးတော့မှအတိအကျပေါ်လာတဲ့ဖြစ်စီအနေနဲ့ရပြီအတိအကျအနေနဲ့မှရုပ်သင်္ကေတရင်းရုပ်နဲ့သင်္ကေတရင်းနဲ့ဒုညာကတော့ပြန်ပါပြီဘယ်လိုဉာဏ်ဘယ်ဉာဏ်ပဲပြန်ပြန်ကျောင်းရဲ့နာမ်ကိုသဘောချင်းလို့သိရင်သမာဓိစိတ်ကြီးပြီးရဲ့ကိုခေါ်ပါလိမ့်။အဲဒီဉာဏ်ပေါ်မှာဖြစ်တဲ့ဉာဏ်ကဉာဏ်ကအနိစ္စဒုက္ခအနတ္တဉာဏ်လေးဆိုတဲ့ဥပဒနာကိုသိရပါလိမ့်။တရားဝင်လို့ဩမာရီနာကြရဲ့တရားကြီးကိုနာမည်ဖြစ်တာဟုတ်တယ်လေ။နာမည်လက်ကြီးဖြစ်လို့အနာမသိရတာလားလို့သဘောပေါက်ပြီးကျောင်းရဲ့ဉာဏ်အတိုင်းလေးကိုကိုယ့်ရဲ့အနာမအာရုံလေးစိုက်တိုင်းစိုက်တိုင်းကိုယ့်စိတ်ကြီးမှာပြေတာကအဲ့လိုရှင်းလို့ရှိအောင်ရှင်းနေတဲ့အမှန်နဲ့ပြပါ။ဉာဏ်နဲ့လည်းရှင်းရအောင်။ဆရာတော်လည်းရှင်းလို့ရှိရအောင်။ဖြစ်ပြနေအောင်ပြုပြီးတော့ကိုယ့်စိတ်ကိုပို့ဆောင်တော့သွားရင်အဲ့ဒီနာမ်မှာအဲ့ဒါဉာဏ်သိကြီးကိုအားကောင်းပြီးတော့ပေါ်နေတဲ့စိတ်ကလေးတွေရဲ့ပေါ်တိုင်းပေါ်တိုင်းတော့ရုပ်နဲ့ဘာမှစပေါ်မှာဖြစ်လိုက်ဖြစ်နိုင်တယ်အစ်မခံရအောင်။တစ်ခွဲခွဲရင်းပြီးတော့ဒီဖြစ်တဲ့အဆုံးမှာသူကျင်တဲ့အတိုင်းလေးကကိုအလုံးမပြေရနိုင်တာဖြစ်တဲ့တွင်ကိုယ့်ရဲ့ခန္ဓာကတို့ရဲ့ဘာလို့အလုံးနဲ့အလုံးတိုင်းပေါ်မှာပရိသနာသင်္ခါရလေးတွေကိုပြီးတော့ကြည်ကြည်တဲ့သမာဓိလေးတွေရဲ့သတ္တသမာဓိပေါ်ရအလုံးပေါ်မှာ
ရုပ်နာကိုအမှန်ပြီးပြီးတော့ပုတ်တယ်ပါတဲ့တုံးနဲ့အမှုလေးတွေနဲ့ဆိုတာဖြစ်ပေါ်နေရုပ်နာသမားကြီးရဲ့သဘောအမှန်ဖြစ်တဲ့လေးတွေကိုတွေ့အောင်အမြင်များအောင်ဆိုတာဖြစ်ပေါ်လို့ကိုယ့်ရဲ့တန်တဲ့သမားကြီးပညာအားကောင်းအောင်ဖြစ်တဲ့ကြည့်တဲ့အချိန်မှာဆိုတာဖြစ်ပေါ်အားထုတ်ကြည့်ကြပါ